မောင်မိုင်မဲညတညမှာခြေတွေမလင်းကင်းမဲ့တာငွေလာမင်းလဲထုတ်အတူမပေါ်လာဒါပေမဲ့ယထာဆက်စရာတာဝန်အရာခီးထွက်ခွာမြင်သာစကားလေးနဲ့အချစ်ကလေးခွန်းတုံးရှာမိကိုယ်တွေတလူလူလေးတက်ကယထာလန်းခီးမှာတောင်းစဉ်အသွဲသွဲကွေ့ဝိုင်းရင်ဖြတ်ကျော်လာရင်ဝဲဝမ်းမြောက်ဝမ်းသာပျော်ရွှင်မြူးသူ့မျက်နှာအိမ်ပြန်ရောက်ရင်ချစ်သူလေးလက်ဆက်မှာမကြခင်ပဲလမ်းခီမှာတောင်ပြိုပြီးကြားရောက်လာမောင်မိုင်မဲမှုကြောင့်ရောရမ်းမှန်းကတကယ်ကြည်ကွယ်ဝမ်းနေစရာလူတွေဖျားဖျားနေသာအုံကဝိုင်းဝန်းလို့ရင်ထုကြည့်ကြရှာမုံနေလေတန်ကြောင်လာယထာမတအားတိမ်မောက်ခါမျောလင်းပဲနဲ့ကွာသူခမညာထိုစဉ်ယထာပြတ်အောင်မှာသူငါမကွဲပြားနဲ့သာအချစ်ဦးလေးအတွက်မှာစကားပဲဖြစ်မှာ